โอเคไอ้สกาเลยเนี่ยฟาจิบาล่ะฮะนะโอเคไอ้สกาฟาได้คํามาปาคันซ่าแหละอะเว้ยๆๆแล้วเอ้ย sorry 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 ตรุบไปแล้วไม่อยากได้ไม่กล้าโอเคชาวเชอรี่บาบาเปียมเลยดีสาวพัดได้กันมาบาคันซ่าเปลี่ยนท่าเปียวบอกจนเหรอลิหน้าท้องจริงเหรอบาบิเลยโอเคเอลูเมียเนาะไอ้สกาเลียเนาะโอเคโอเคโอเคคุณน่ะเราว่าจนเราเล่มยောက်ไข่เนาะเล่มยောက်ไล่เนี่ยเล่นนี่ได้ยังละเลยจนเราပြောอ่ะเนาะเอ้าน่ะซูหน่อยอ่ะเนาะจังกระเดอปากก็จนเราอูดีเลยบลาวยะเลยเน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 ถ่าพี่แล้วจ่อญาไปป่ะเนาะเนาะตูပြောတာကိုနားထောင်ပြီเนาะတေချာနားထောင်ပြီเนาะနန်းနန်းပြောတာကိုတေချာနားထောင်ပြီเนาะဒီနေ့မနေ့လည်းရသေးတယ်โอเคနောက်ထပ်လောင်းမယ်အခုเนาะကျွန်တော်အမြဲပြောနေတာကျွန်တော်လက်ခုအခုလက်ခုကြီးခိုင်းတာเนาะပိုက်ဆံရလို့လက်ခုကြီးခိုင်းတာမဟုတ်တော့ပိုက်ဆံရလို့မဟုတ်အဲ့တော့ကျွန်တော်ဒါလေးကိုအရင်ဆုံးပြောချင်တယ်။ခုနကလက်ကလေးတွေမြောက်တယ်။အဲ့လက်ကလေးတွေကိုတွန်းအားပေးတဲ့ဟာပဲရတယ်။ခန္ဓာထဲမှာအဲ့လက်လေးတွေကိုအပြင်ရအောင်ထုတ်ပေးတဲ့ဟာပဲရတယ်။စိတ်။နော်။ဒီလက်လေးအင်းလိုက်တော့လက်က။ Okay ။အဲ့ဒီစိတ်ကိုဘယ်သူကလာပြီးတော့မှ motivate လုပ်တာလဲ။အာဖယားဖယားမတိုင်ခင်မှာဟမ်အဲ no ဟမ်ဝိညာဉ်ဝိညာဉ်ကဘာအပြင်လို့ဆိုလဲဝါတော့ဒါအဲ့ဒီဝါတော့ကဘာသူစီရနေလာလဲဒါဆိုရင်ကျွန်တော်တို့အားလုံးအဆုံးသက်ကโอเคကျွန်တော်ပြောမယ်တော့ဘလူဘုံတော့ထင်ရှားတာလေဘသူစီကနေလာလို့လေဒါမှမဟုတ်ဒီလက်လေးအရန်လာလို့ကျွန်တော်ပြောတာအဲ့တော့ခုနကတော့အဲ့ဒီအမောင်းယူကျွန်တော်တို့ကြားတဲ့အခါမှာချို့လေလူရဲ့အဲ့လိုမမျောလင့်ပေါ့ကျွန်တော်ဘာဖြစ်လို့ဒါကိုပြောရလဲလို့ပြောတဲ့မှာကျွန်တော်အတင်းသူအတင်းသားအခြေအနေကျွန်တော်သိတယ်โอเคဘာဖြစ်လို့ကျွန်တော်သိရလဲလို့ပြောတဲ့အခါမှာကျွန်တော်ပြောပြကျွန်တော်နေလာတာနနစ်တော့ပြည့်တော့မယ်เนาะအတင်းသူအတင်းသားတွေရဲ့ live ကိုကျွန်တော်အမြဲတမ်းအမြဲတမ်းဟိုလေ့လာသူတို့ကတော့เนาะချိုးချံပြီးတော့မှစားတောက်တယ်မင်းနေချိုးချံစားတောက်တယ်ချုပ်ကြီးတယ် okay ဟိုဘလိုမျိုးကိုတုံးရမယ်ဆွေးရမယ်ဟာလေးကိုလစ်မိနဲ့သွားတယ်ဘုရားအတွက်ကြတော့ဘာဖြစ်လဲကျန်တဲ့အပတ်ဘာလုပ်လဲအများကြီးထက်လာကိုတွေ့ကြတော့လေကိုပုံစားဟိုစားရစားရနုံနုံဥမာမရှိတာတော့မဟုတ်ဘူးချုပ်တီချိုးချံစားတော့တော့ညာလဲပဲဘုရားအတွက်ကြတော့ဘာလုပ်လဲအရင်ရရောမန်လားမလားမန်လားမလားမန်လို့အဲ့ဒီဟာကြီးကိုတွေ့ရတာလူတွေကတော့အဲ့လိုမထင်ဘူးလူတွေကတော့နည်းနည်းပဲရမလို့ထင်တာ
ဒါပေမဲ့ကျွန်တော်ကနည်းနည်းများများရလို့ကျွန်တော်အခုပြောတာမဟုတ်ဘူးကျွန်တော်ပြောနေတာကဘုရားဘုန်းတော်ဘယ်လိုထင်ရှားလဲလို့ဒီအပေါ်မှာကိုကတော့တေချာချာလေးချိုးချံစားတောက်ပြီးချုပ်ပြီးအာဟိုစီမံခန့်ခွဲပြီးသုံးဆွဲနေတဲ့အချိန်မှာဘုရားအတွက်ကျွန်တော်အများကြီးရဲ့ရောတယ်ဒီလောက်ချစ်စရာကောင်းတဲ့အသင်းသူအသင်းသားတွေချစ်စရာကောင်းလားကောင်းတာပေါ့ဒါပေမဲ့ဒီလောက်ချစ်စရာကောင်းတဲ့အသင်းသူအသင်းသားတွေကိုအာကျွန်တော်စိတ်မကောင်းစရာတခုရှိတယ်နော်အာအရင်နော်ဒါကတော့ဝမ်းမြောက်စရာကျွန်တော်မထင်မှပဲနဲ့ကျွန်တော်တင်နန်းတစ်ခုတက်ဖို့ဖိတ်ခေါ်ခြင်းခံရတယ်နော်ဖိတ်ခေါ်ခြင်းခံရတယ်ဘာတင်နန်းလဲလို့ပြောတဲ့အခါမှာအင်္ဂလိပ်တင်နန်းအတက်ပါတဲ့တက်ပြီးတော့မှကျွန်တော်ဝေးတယ်နော်ပြီးပြီးတော့တပ်ပုံရိုက်တယ်ဝေပြီးချောင်းကိုတပ်ပုံရိုက်တာပြီးတော့ငါပြောလဲလို့ပြောတဲ့အခါမှာကျွန်တော်လာပြီးတင်ဦးမယ်တဲ့လာပြီးတင်ပြီးရင်းတဲ့ဆရာအသင်းသူအသင်းသားတွေကျွန်တော်ကိုရီးယားပို့ပေးမယ်တဲ့ကျွန်တော်အရင်ချစ်လို့ပြောရအောင်နော်ခုနကတော့ကျွန်တော်ဒီလောက်ချစ်စရာကောင်းတဲ့အသင်းသူအသင်းသားတွေအဲ့တော့ဆက်ဆက်လာခြင်းမသူစီလာဗျာကျောင်းစီလာကျွန်တော်ပေးပြီးတော့ပေးပြီးတော့မဟုတ်တော့ဘာလုပ်လဲ Why he take the photo Why he took the photo Why ကျွန်တော်ပေးတယ်ရတယ်ယူတယ်ကျွန်တော်လည်းယူပါတယ် I understand ကျွန်တော်နားလေဒါတွေကျွန်တော်ကျွန်တော်နားလေတယ် Why he took the photo ဘာဖြစ်လို့တပ်ပုံရိုက်တာလဲဆရာချောနေတော့ဘာဖြစ်လို့ record လုပ်ချင်တာโอเคအဲ့တော့အဲ့ဒီသူကလေပြန်ကြည့်တဲ့အခါမှာအတင်းတော်မှာပါဝင်ဆက်ကနေလာလို့ပြောတော့မဟုတ်ပြန်ဘူး။ဟုတ်အတင်းတော်ထဲမှာဆက်ကနေနေမှာဟာငါတို့ဒီလုံးဝထွက်တယ်ကွာငါတို့အဲ့ဒီဟိုအဲ့ဒီဟိုအဲ့ဒီဟိုအဲ့ဒီမှာရှိတယ်လို့တကယ်တရားဝင်ကြင်ညာပြီးတော့ထွက်သွားတဲ့လူ။ဒါပေမဲ့အဲ့ဒီလူကပြန်လာဘယ်သူစီပြန်လာလဲ။ကျွန်တော်တို့စီကိုပြန်လာကျွန်တော်ပြန်လာပြီးတော့မှကျွန်တော်ကမကဘူးကျွန်တော်အသိသူသင်သားနေနော်အရင်ကျွန်တော်ဘာပြန်ပို့ပေးမလဲကိုရီးယားပေါင်းလိုက်တာကိုရီးယားအဲ့တော့ဒီနေ့ကျွန်တော်တို့အထဲထဲမှာလေတတ်ရှိုးပြီးတော့မှဝင်လာတဲ့ဟာတွေအများကြီးရှိတယ်နော်ဒီနေ့အဲ့ဒါကျွန်တော်ပြောပြအဲ့တော့ခုနကတော့ကျွန်တော်အူဒီကိစ္စတွေကိုကျွန်တော်အာကြီးစုတော့ချီးပွမ်းပြီးတော့မှဒါကျွန်တော်နော်ကျွန်တော်တို့လုပ်မယ်အဲ့တော့ဒီနေ့ဒါကိုကျွန်တော်သေချာစဉ်းစားပြီးတော့မှလေလာခင်ဖို့ဖြစ်ပါတယ်လို့เนาะโอเคကျွန်တော်ကလာတီအိုဝါဒစာအခန်းကြီး1ကိုကြည့်အောင်နားမလည်မြင်မိเนาะကျန်းစာနားမလည်မေးပါလို့เนาะကျွန်တော်တို့ ਨੇ ဆွေးနွေးမယ်ကျွန်တော်တို့ ਨੇ တိုင်ပင်မယ်ကလာတီ1အော်အဲ့ဒါမပြီးသေးဘူးကျွန်တော်ကျွန်တော်ဂျာထဲမှာဖုန်းခေါ်ပြီးတော့ဆရာကြီးတဲ့အိနေမှာကျွန်တော်ဆမင်နာရှိတယ်တဲ့သွားတက်လိုက်ပါတဲ့ဟဲ့အောင်ရေလို့ငါကလေးတစ်ယောက်နဲ့ခြာလပလဲတာမင်းတင်တဲ့ငါလုံးဝမတင်နိုင်ဘူးလို့ပြောလိုက်တယ်ကျော်နဲ့အာမနာနိုင်တော့ဗျာနော်အာမနာနိုင်တော့ငါကလေးညနဲ့ငါခြာလပလဲမင်းတင်တဲ့သွားတက်ဖို့ငါလုံးဝမအားဘူးလို့ကျွန်တော်လည်းဒီတိုင်းပွင့်လင်းပြောလိုက်နော်အဲ့တော့အရန်ကြောက်ဆရာကောင်းတယ်လို့ကျွန်တော်မြင်တယ်နော်အဲ့တော့ဒါ ው လေကျွန်တော်အဲ့လိုမြင်တဲ့အချိန်မှာကျွန်တော်ကျန်းစာဖွင့်လိုက်ကျွန်တော်လေအခုအထိတ်အချိန်ကျွန်တော်ကျန်းစာဖတ်ဖို့အချိန်သိမရှိဘူးတကယ်ပြောတာအဲ့တော့ကျွန်တော်ကဘာလုပ်ရလဲလို့ပြောတဲ့ခါမှာမနေ့မိုးလင်းတစ်ချက်တီးသုံးချက်တီးကျွန်တော်နိုးရတယ်အဲ့ဒီချိန်မှာကျွန်တော်ကျန်းစာထပ်ဖတ်အဲ့တော့ကျွန်တော်ကျန်းစာထပ်ဖတ်တဲ့ကျွန်တော်ကျန်းစာကကျွန်တော်ကိုပြန်ပြီးသွန်တင်တဲ့အရာမှာကျွန်တော်ခုဒီနေ့ဝင်ရမှာဂလာတိ1ကိုကြည့်ရအောင်နော်ဂလာတိ1တီချာဖတ်ပေးမယ်နော်ဂလာတိ1ရဲ့အခန်းငယ်6ခွန်8ကိုအာ6ခွန်အရင်ဖတ်ကြည့်အောင်နော်ကလာတိတိရဲ့အခန်းငယ်6ခုတွင်ဒီဘက်ကျခရစ်တော်ဤခရစ်တော်ဤရှင်
ထဲမှာကျွန်တော်အရင်စိတ်ဝင်စားတဲ့စကားလုံးရှိတယ်ငါအံ့ဩတယ်တဲ့ဘာဖြစ်လို့ပေါ်လူကအံ့ဩရတာလဲဘာဖြစ်လို့ပေါ်လူကကျွန်တော်အံ့ဩတတ်တယ်နော်။အိုးလက်ဆောင်လေးရလို့အရင်အံ့ဩတယ်လား။အာတခုခုရဲ့ response ရလို့ကျွန်တော်တို့အရင်အံ့ဩတယ်ဘာညာရှိတယ်။ဒါပေမဲ့ရှင်ပေါ်လူကမှအံ့ဩတာအရင်ကျူးစံကျွန်တော်လေအရင်သဘောကျတယ်။ဘာအံ့ဩတာလဲ။မင်းတို့ကကြာပြီးသားဟာမှနော်ကြာပြီးသားဟာတခုရှိရမှမင်းတို့ဒီလောက်မြန်မြန်ပြောင်းလဲနိုင်မယ်လို့ငါမထင်ဘူးအမြန်ဆုံးအမြန်မြန်ပြောင်းလဲလို့ငါအရင်ငါပြောတဲ့ဟာနဲ့လွဲပြီးတော့မင်းတို့အဲ့တော့ဒီမှာပြောတဲ့အခြားသောအင်္ဂလိပ်တရားဆိုတာနောက်ထပ်အင်္ဂလိပ်တရားကိုပြောတာမဟုတ်ဘူးအဲ့အင်္ဂလိပ်တရားထဲမှာမှထပ်ပြီး plus plus လုပ်တဲ့ဟာOkay အားလုံးကဒါကိုပဲ base လုပ်ကြတာပဲအင်္ဂလိပ်တရားဒါပေမဲ့အင်္ဂလိပ်တရားအแทမှာစစ်စစ်မှန်မှန်ချက်သူတို့က plus plus လုပ်ကြရအများရှိဟဲ့ပါတော့နဲ့နေတဲ့အရာတွေရှိတယ်တဲ့လူတိုင်းနားမလည်နိုင်ဘူးဟာကျွန်တော်လက်ထမင်းစံလောက်ပဲနားလည်တာဝိညာဉ်ရေးရတကယ်ပဲနဲ့ဆိုင်တဲ့လူလောက်ပဲနားလည်တာဒီမှာရှိတဲ့နန်းဆိုးနေတို့ sorry မနားလည်ဘူးအဲ့ဒါ plus လုပ်ကြရကျွန်တော်ဖြစ်နိုင်အဲ့ဒီရှင်ဘောလူပြောတဲ့ကျွန်တော်နဲ့နေတဲ့အရာဆိုတာဗာလေ Chinese New Year ကြရင်ကျွန်တော် Bible study ပေးမယ်နော်အဲ့ဒါနဲ့နေတာဗာလေပေါ့နော်ဒါပေမဲ့သူတို့ကနဲ့နေတာကလူတိုင်းနားမလည်ဘူးပေါ့နော်လူတိုင်းနားမလည်တချို့တချို့တော့သူလည်းနားလည်တယ်လို့ပြောတယ်အဲ့ဒါက plus လုပ်တဲ့အရာတွေကျမ်းစာထဲမှာအဲ့လိုမပြောဘူးပေါ့နော် Okay အဲ့တော့ဒီမှာကမင်းတို့ကအံ့ဩတယ်ဒါပေမဲ့တခုတော့ရှိတယ်နောက်အခန်းငယ်30ကိုဖတ်ကြည့်လိုက်ကျွန်တော်အခန်းငယ်30ကိုဖတ်ကြည့်လိုက်အကြောင်းမူကလူဤအလိုသို့လိုက်သလားဘုရားသခင်ဤအလိုသို့လိုက်သလားခရစ်တော်ရဲ့အစီအကံကြုံမှန်လေဆိုရင်အံ့ဩတတ်ရကျွန်တော်ကလူတယောက်ပြောင်းလဲသွားလို့လူတယောက်ချက်ချင်းဘာညာဖြစ်သွားလို့ကျွန်တော်မအံ့ဩတတ်ဘူးဆိုရင်ကျွန်တော်ခရစ်တော်ရဲ့အစီအကံကြုံမဟုတ်သေးဘူးဘာကြောင့်လဲလို့ပြောတဲ့ခါမှာကျွန်တော်တို့လေမသိသေးတာအဲ့တော့ကျွန်တော်ကခရစ်တော်ရဲ့အစီအကံကြုံဖြစ်တယ်လို့ပြောတဲ့ခါမှာသင်ဥစရာတွေတက်တက်ပြောတာမို့ကျွန်တော်လေတခခုအဝဲဖြစ်နေရမှာတခခုလာတာနဲ့ဟာတာဘာလဲဆိုတာကျွန်တော်သိဟုတ်သိနေရခရစ်တော်ရဲ့အစီအကံကြုံဟာတဲ့အံ့ဩတတ်ရမယ်ဘယ်အရာပေါ်မှာလဲဘယ်အရာပေါ်မှာလဲချက်ချင်းပြောင်းလဲတဲ့အရာဒီပေါ်မှာโอเคဒါဆိုရင်ကျွန်တော်တို့အမြဲတမ်းချိန်ထိုးတဲ့အရာတွေရှိဒါဆိုရင်ကျွန်တော်ကြည့်ရအောင်โอเคအခန်းငယ်7ကိုဖတ်ကြည့်ရအောင်နော်အဲ့ဒါနဲ့ပတ်သက်လို့ဗမာမေးစရာရှိလေကျွန်တော်အံ့ဩတက်လားအံ့ဩပါပြီကျွန်တော်လေကျွန်တော်ဒါကိုပြောဖို့တပတ်လုံးပြင်ဆင်ရတာဟိုးကြံခဲ့တဲ့အပတ်တည်းကျွန်တော်ဒါကိုတွေ့တာကျွန်တော်ဒါကိုဘယ်လိုပြောမလဲလို့ပြောမလဲလို့ပြောတဲ့ခါမှာကျွန်တော်ကအဲ့လို blind လည်းမပြောချင်ကျွန်တော်စံစာနဲ့ပဲပြောချင်တာအဲ့တော့ကျွန်တော်စံစာကိုစဖွင့်တဲ့ချိန်မှာဂလာတိစံစာကိုဖွင့်တယ်အဲ့တော့ကျွန်တော်ဒါလေးကိုတွေ့တော့ကျွန်တော်လေဘုရားသခင်ယဉ်ကျေးဇူးတင်တယ်နော် Okay အဲ့ဒီတော့ဂလာတိအခန်းကြီး1ရဲ့အခန်းငယ်14ကိုကြည့်ရအောင်ဘိုးဘီတို့ဤလက်မှာပေါ်လူကသူ့ကိုသူပြောနေတာငါကတဲ့ဘိုးဘေးတို့လက်မငါခံရသောဤဥပဒေတပက်နိုင်တဲ့အဲ့ဒါကိုအင်္ဂလိပ်ကျမ်းစာထဲမှာ tradition of my fathers လို့ပြောတယ်ငါကတဲ့ဘိုးဘေးတို့လက်ကနေငါခံရတဲ့ဤဥပဒေတယုံကြည်ခြင်းအားလုံးဟာတဲ့ငါအရင်စိတ်အားထက်တန်တယ်တဲ့နော်စိတ်အားထက်တန်တယ်အဲ့တော့မင်းတို့စိတ်အားထက်တန်ခြင်းတူမင်းတို့ငါကိုတော့မမီဘူးဒီနေ့သူများတွေပြောတဲ့မီရောဖလားโอเคမယုတ်ဖလားလို့ပြောရင်ကျွန်တော်ဘာကိုပြောတာလဲဘာကိုအများစုလူကိုလူအများစု
ထောက်ပြလဲမိ ਉਹ ဖလာလို့ပြောရင်လူတွေအများစုကဘာကိုထောက်ပြတာလဲမနက်ကြီး sorry ရိုးရရိုးရယုံကြည်ခြင်း okay okay ရိုးရဟိုကနော်အခုရိုးရပေါ့နော်နောက်တော့ရိုးရနောက်တော့ပါလဲမိဘခရစ်ယာန်ဖြစ်လို့မိဘခရစ်ယာန်ဖြစ်လို့ကျွန်တော်တို့လည်းခရစ်ယာန်ဖြစ်လာတာဒါကျွန်တော်ဒီတိုင်းပဲကျွန်တော်မိယုတ်ဖလာပဲအခြားလူတွေလည်းမိယုတ်ဖလာပဲဒါဆိုရင်သူတို့ပြောတဲ့ဖွက်ထဲမှာကျွန်တော်မျောပြီလားမျောတာဗောမျောတယ်မျောတယ်လုံးဝမျောတာဘာလို့ဆိုဆာထုံးမင်းဆန်အဖေမင်းခရစ်ယာန်ဟုတ်တယ်နော်ဆာထုံးမင်းဆန်အဖေမင်းခရစ်ယာန်ဖြစ်လို့ကျွန်တော်ဆာထုံးမင်းဆန်ခရစ်ယာန်ဖြစ်လာတာကျွန်တော်အဖေမင်းလည်းခရစ်ယာန်အဲ့တော့မိယုတ်ဖလာဒါပေမဲ့ရှင်ပေါလုပြောတဲ့ကျမ်းစာထဲမှာဖော်ပြတဲ့မိယုတ်ဖလာကအဲ့ဒီမိယုတ်ဖလာလားကျွန်တော်မေးကြည့်ရရှင်ပေါလုပြောတဲ့မိယုတ်ဖလာကဟုတ်တယ်ငါကတဲ့ tradition of my fathers ငါအဖေမင်းငါအဘိုးဘွားကနေဆင်းသက်လာတဲ့ယုံကြည်ခြင်းကိုငါကောင်းကောင်းရထားတာတဲ့လားကောင်းကောင်းရထားတာအဲ့တော့ကျွန်တော်ဘောလုံးပွဲတွေပါလေကြည့်ရင်နော်ตาบาเลยไปลงดาเลยบอลลงกวยเดี๋ยวจะขึ้นเลยตะเดียนตะเดียนมาลงเลยเชลซีเนี่ยเชลซีเนี่ยอาร์เซนอลอุบ่าวะเนาะมิโยฟลาเนี่ยตะคุกๆไต่ตาชื่อเลยจําจี้อ่ะแต่จนว่าသူများကမိယုတ်ဖလာလို့ပြောတာနဲ့ကျွန်တော်မိယုတ်ဖလာလို့ခံစားရမလို့ကျွန်တော်စဉ်းစားတဲ့အခါမှာရှင်ဘုလို့ပြောတဲ့မိယုတ်ဖလာကငါကတဲ့နော်ငါအဖေအမေငါအဘိုးဘွားကြီးကယုံကြည်ခြင်းကိုငါကောင်းကောင်းရထားတာပြောချင်တာကငါယုံကြည်ခြင်းကကောင်းကောင်းသိရဲ့ငါသိရဲ့သိလို့တော့မှမင်းတို့ထက်ငါပိုသိတယ်သိလို့တော့မှမင်းတို့ငါအာမရလို့ငါကအသိတော်ကိုနှိပ်စက်သေးတာအဲ့ဒါမိယုတ်ဖလာကိုပြောတာမိယုတ်ဖလာဆိုလားကိုအဖေမေခရစ်ယာန်ဖြစ်လို့ကိုအဖေမေကိုခရစ်ယာန်ဖြစ်လာတာအဲ့ဒါအဲ့စကားမိယုတ်ဖလာမဟုတ်ဘူးဒီနေ့ကျွန်တော်မိယုတ်ဖလာလို့ကျွန်တော်နားလည်ရမယ်ကျမ်းစာအသုံးအနှုန်းပဲကျွန်တော်ကြည့်ရအောင်မိယုတ်ဖလာလို့ပြောတဲ့အခါမှာကျွန်တော်အဖေမေကျွန်တော်အဘိုးဘွားကလက်ဆင့်ကမ်းလိုက်တဲ့ယုံကြည်ခြင်းကိုကျွန်တော်ကောင်းကောင်းနားလည်တယ်အဲ့ဒါကိုကျွန်တော်ကောင်းကောင်းစိတ်အားထက်သန်တယ်အဲ့ဒါကြောင့်မို့အဲ့ဒါဒီမိယုတ်ဖလာအဲ့တော့ဒီနေ့မိယုတ်ဖလာနဲ့တိုက်ခိုက်နေတဲ့အရာကလူပြင်းခရစ်ယာန်လူပြင်းကျွန်တော်အဲ့လိုပြောရင်လည်းရိုင်းတယ်ဒါပေမဲ့အဲ့လိုပဲလက်ခံအဲ့တော့တချို့လူတွေကလူပြင်းသူတို့ပြောင်းလဲလာတဲ့အခါမှာဟာငါတို့သင်ဥစရာငါတို့ဘာမသိမလားငါတို့အချက်မှလည်းငါတို့ဘာမသိပါလားလို့ဘယ်သူသွားပြီးစော်ကားလဲအဲ့တော့ဆရာတွေကမင်းတို့ကမိယိုဖလာကိုလို့ equation ချလိုက်တယ်တကယ်တော့မိယိုဖလာခရစ်ယာန်ဆိုတာဒါမျိုးလူပြင်းခရစ်ယာန်နဲ့မိယိုဖလာခရစ်ယာန်ဘယ်တော့မှမတူဒီနေ့ကျွန်တော်နားလည်ရမယ့်ဟာတစ်ခုကလူတွေကအပြင်ကလူတွေကတက်ကြွနေတဲ့လူတွေကကျွန်တော်ကိုမိယိုဖလာလို့ပဲမြင်တာနားလားမနားဘူးလားမနားဘူးလားโอเคအခုမိယုတ်ဖလာခရစ်ယာန်နားလည်ပြီလားရှင်ဘောလူပြောတဲ့မိယုတ်ဖလာခရစ်ယာန်ဆိုတာငါပြောမယ်ငါပြောမယ်ကျမ်းစာပြောမယ်ဘိုးဘေးတို့ဤလက်မှာငါခံရတော့ဤဥပဒေတပက်၌အထူးသဖြင့်စိတ်အားထက်သန်တယ်တဲ့ tradition of my fathers စိတ်အားထက်သန်ပြီးတော့မှငါလူမျိုးချင်းမှာမှငါရွယ်သူချင်းတို့ထက်ယူဒဘာသာကိုကျင်လည်လက်ကျင့်ကြောင်းကိုသင်တို့သည်ကြားသိရပြီတဲ့ငါကိုကြည့်ငါကတကယ် traditionalist တကယ်မိယုတ်ဖလာခရစ်ယာန်မိယုတ်ဖလာခရစ်ယာန်ဆိုတာကိုဘူးမသိဘာမသိတဲ့အဲ့လိုဒီလူပြင်းခရစ်ယာန်မဟုတ်ဘူးတကယ်ယုံကြည်ချက်ကိုတည်တည်ချာချာနားလည်တဲ့လူကိုမိယုတ်ဖလာခရစ်ယာန်လို့ခေါ်တာ traditions of my fathers ဒီနေ့ကျွန်တော်အဖေအမေကကျွန်တော်အဘိုးအဘွားတွေကလက်ဆင့်ကမ်းလာတဲ့ယုံကြည်ခြင်းကိုကျွန်တော်တည်တည်ချာချာနားလည်တယ်ဆိုရင်ကျွန်တော်မိယုတ်ဖလာခရစ်ယာန်ပဲနားလည်တယ်စိတ်အားထက်သန်တယ်အဲ့တော့စိတ်အားထက်သန်လို့လှုပ်လိုက်တဲ့အဲ
ဲ့တော့ရှင်ဘောလူကအရင်စိတ်အားထက်သန်တယ်โอเคစိတ်အားထက်သန်တော့သူ့လိုလူမဟုတ်တော့เนาะသူ့လိုလူမဟုတ်တဲ့အရာတွေကိုအရင်ပါလေညင်းပန်းနှိပ်စက်โอเคเนาะအာသူ့လိုမလိုက်နိုင်လို့သူ့လိုမဖြစ်လို့ညင်းပန်းနှိပ်စက်တဲ့ခါမှာအဲ့အချိန်တုန်းကသူလှုပ်တဲ့အင်းကလေးကအောင်းမြင်လာကြည့်ရအသည်မရှင်မဲသူလှုပ်တဲ့အင်းကလေးပဲရှင်ပေါ်လို့မပြောင်းလဲကြီးအချိန်ကအင်းကလေးလှုပ်တယ်သူ့လိုမဟုတ်တဲ့လူတွေသူ့လိုခွန်ဆက်မတူတဲ့သူတွေသူ့လိုမတက်ချွားတဲ့သူတွေကို तू ကျောင်းစီတာအတင်းတော့ကိုညင်းမနှိပ်ဆက်တယ် तू မပြောင်းလဲခင်ကအဲ့ချိန်တုန်းက तू လှုပ်တဲ့အင်းကလေးကအောင်းမြင်လာဒါဆိုရင်တေးချပြီအေယွန်ကလီဆိုတာโอเคလူကနေလိုက်ဘယ်တော့မှမအောင်ဘူးတချိန်မှာဘုရားသခင်စီကနေလာတဲ့အခါမှာသူ့ကိုဘုရားသခင်ကပြောင်းလဲပေးလိုက်တဲ့အခါမှာအဲ့ခြေထဲမှာအေယွန်ကလီအစ်စ်ကိုထည့်ပေးလိုက်တဲ့အခါမှာရှင်ဘောလူအောင်မြင်လားအောင်မြင်တယ်အဲ့တော့ The get true gospel the must come from God ဟာသူများလုံနေပြီငါတို့လည်းလုံရမယ်အင်းကလေး is not a fashion နော်သူများဒီလိုဟုတ်တယ်ငါတို့လိုလိုပါမဟုတ်ဘူးကျွန်တော်အင်းကလေးဟာတကယ်ဖျားစီရနေတတ်တကိုတကယ်ခံစားရပြီးတော့မှလုံသမျှကျွန်တော်အောင်မြင်ပါပဲစိတ်အစိတ်အထက်တမဟာသူများလုံတယ်ငါတို့လည်းလုံတယ်ဆိုတဲ့ဟာကဘယ်တော့မှရှင်ဘောလူဘယ်တော့မှမအောင်မြင်ခဲ့ဘူးနောက်ဆုံးဖျားသခင်သူ့ကိုပြောင်းလဲလိုက်တဲ့အချိန်မှာโอเคကြည့်အောင်အခန်းငယ်23 24ကိုကြည့်အောင်နော်ရှင်မောလူပြောရအောင်နော်အခန်းကြီး1ကလာတိ1အခန်းက23 24ငါတို့ကိုဟာရှင်မောလူပြောင်းလဲလာတဲ့အခါမှာသူလူတွေကသူ့ကိုပြောတယ်ဟာငါတို့ကိုအရင်တုန်းကညင်းဆဲဘူးတဲ့သူကသူအရင်တုန်းကညင်းဆဲဘူးတဲ့သူရင်တော့ကဖြက်စီးတဲ့တရားကို तू ပြန်ဟောတယ် तू ပြန်ဟောတယ်ဟာငါတို့တခါမကြားဘူးနော်ဆိုတဲ့ဟာမဟုတ်ဘူးအခုလူတွေကပြောဟာငါတို့တခါမကြားဘူးအခုမှကြားဘူးတာအဲ့လိုမဟုတ်ဘူးရှင်ဘောလူက तू ကြားဘူးတဲ့တရားကို तू ဖြက်စီးခဲ့တယ်မသိဘဲနဲ့ဖြက်စီးခဲ့တယ်ဟဲ့တစ်ချိန်မှာ तू ပြောင်းလဲလာတဲ့အခါမှာ तू ဖြက်စီးခဲ့တဲ့တရားကို तू ပြန်ဟောတယ်အဲ့ဒါကမိယိုဖလာခရနဲ့လူပြင်းခရနဲ့ကွာခြားချက်ပဲဒီနေ့ကျွန်တော်တို့မယုတ်ဖလာလို့ပြောရင်မနာပါနဲ့ကျွန်တော်အထဲထဲမှာအာဒါဆိုကျွန်တော်နောက်တစ်ခုပြောပြကျွန်တော်တောင်းမှာကြီးပြင်းခဲ့တယ်ကျွန်တော်အတုပတ်တော်တော်များများသွားတယ်အတုပတ်တွေသွားတဲ့အခါမှာကဲအသက်ကြီးတဲ့လူတွေသေးတယ်နော်အသက်ကြီးတဲ့လူတွေသေးတယ်ဆရာကပြောလဲအသက်ကြီးတဲ့လူတွေခရစ်တော်ယုံတော့ခရစ်တော်ယုံထားတဲ့တခြားမလို့သူသည်ခရစ်တော်စီပဲမမဘော Okay ရိုးရိုးလေးပဲ very simple အတဲငငယ်လေးလူလာပိုင်းသေးလဲဘာဖြစ်လဲသူဘာပြောလဲခရစ်တော်ကိုယုံတဲ့တခြားမလို့ခရစ်တော်စီပဲမမဘောအရင်တမားကြောက်သေးရောအရင်တမားကြောက်သေးရောတင်းဦးချာဘာပြောမလဲခရစ်တော်ကိုယုံတော့အဲ့ဒါကဘာကိုပြောတာလဲဘာပြောတာလဲယုံကြည်ခြင်းကိုပြောတာယုံကြည်ခြင်းနဲ့သွားပြီးဆက်နွယ်တယ်ကြည်တင်ခြင်းကြည်တင်ခြင်းကကိုကောင်းလို့ရတာမဟုတ်ဘူးဆိုတာအဲ့ဒီတော်အားဆရာတွေ very simple ဆရာတွေကောင်းကောင်းသိလို့အဲ့ဒါပြောတာအဲ့တမသိလေသူအဲ့လိုပြောတယ်သူသာအဲ့လိုမပြောဘူးဆိုရင် where is ပမာယုံကြည်ခြင်းပမာအဲ့တော့ယုံကြည်ခြင်းကြောင့်ဖြစ်ပေါ်လာတဲ့ကယ်တင်ခြင်းကကျွန်တော်တို့ကောင်းမှုကုသိုလ်ကြောင့်ရလာခြင်းမဟုတ်ဘူးဆိုတာကိုသူတို့မှဒီဆရာကြီးရလက်မခံရင် Okay စဉ်းစားရအောင်လူတိုင်းဆရာတော်တော်များများကကျွန်တော်အသိတော်ပါလေအဲ့လိုဒါနဲ့ဒီလိုမျိုးအယက်သမားကြောက်တင်ကောင်းကင်နိုင်ငံမသွားလို့ဟောရလို့ရှိလားဟမ်ကြားဘူးလို့ရှိလားဘာပဲပြောလဲအယက်သမားတင်ဘာဖြစ်လဲဒီတိုင်းပဲပြောတာသူမိသားစုနဲ့အဲ့တမမိသားစုနဲ့ကျမယောက်ျားကအရေးတောက်ပေးမဲ့လဲတဲ့ခရစ်တော်ယုံတဲ့ကြောင့်ရောက်ပါသူတို့ယုံတယ်အဲ့ဒါပါလေခရစ်တော်ယုံတာမဟုတ်လားအဲ့ဒါကသူတို့မိယောဖလာခရစ်ယာန်ကစင်တက်လာတဲ့ယုံကြည်ခြင်းစင်ပန်လေးပဲသူတို့ယုံတာမဟုတ်ဘူးလားအဲ့ဒါလက်မခံရင်တော့လူပြင်းခရစ်ယာန်ပဲလူပြင်းခရစ်ယာန်ဆိုဘာမှမသိဘူးကိုဘာမှမသိဆိုလဲကိုလည်းမသိဘူးသူများပြောမှသိလာပြီမဟာငါသိလာပြီမင်းတို့မသိသေးဘူးပြောတာကိုကပေါ့အဲ့တော့
ဒီနေ့မိယုဖလာခရိယန်နဲ့လူပင်းခရိယန်နဲ့ကွက်ကွက်ပြပြလေးကျွန်တော်နားလဲဖို့ရှိပါတယ်နောက်တစ်ခုကြည့်အောင်အဲ့တော့နားအဲ့ဒါကိုအဲ့ဒါမပြီးသေးဘူးနော်ကဲကြည့်အောင်အဲ့ဒီကုဏ္ဏကစံစာအဆုံးလေးကရှင်ပေါလုကတဲ့သူအရင်တုန်းကဖြတ်စည်းတဲ့ကြားကိုသူပြန်ဟောတဲ့အခါမှာတဲ့အဆုံးလေးမှာ24ကိုဖတ်ကြည့်လိုက်ငါအကြောင်းကြောင့်ဘုရားသခင်ကိုချီးမွမ်းကြတယ်စစ်မှန်တဲ့အင်္ဂလိပ်တရားကိုဟောပြောတဲ့သူတိုင်းရဲ့အဆုံးဟာသူเจ้าเนี่ยလူတွေကဘာလို့သွားချီးမွမ်းလဲအာ true gospel ရဲ့အဆုံးသတ်ကအဲ့ဒါကိုပြောတာငါเจ้าเนี่ยငါဟောတဲ့အင်္ဂလိပ်တရားကြောင့်တဲ့လူတွေကဘာလို့သွားပြီးချီးမွမ်းလာလဲဘုရားကိုသွားပြီးချီးမွမ်းလာဘုရားအရှက်ရစေတဲ့အရာမဟုတ်ဘူးကိုဟောတဲ့တရားကြောင့်ကိုကြောင့်ဘုရားသခင်ရဲ့ဘုရားသခင်ကိုလူတွေကချီးမွမ်းလာတာ this is true gospelချိန်တော်ပြီနော်ကျွန်တော်ပြောစရာတော့ရှိသေးတယ်အာဒီအဲ့ဒီအတိဘာများဆွေးနွေးစရာရှိသေးလဲကျွန်တော်အာမိယုဖလာခရိယန်ပြောရင်ကိုစဉ်းစားပါနော်ကိုစဉ်းစားပါငါရှင်ဘောလူပြောတယ်မိယုဖလာဆိုတဲ့ဟာ traditions of my father ကိုဘယ်တော့မှမမိပါနဲ့ကျန်းစာကိုအမြဲကင်ထားပါကျွန်တော်ကျန်းစာမကင်ဘူးဆိုလေသူများတရွေးခွက်တဲ့အမြဲမျောနေဦးမှာပဲအဲ့တော့အခုကျွန်တော်ကြားထဲမှာလေဟိုအခုခေါင်းလောင်းထိုးတဲ့လူရှိဗျာခေါင်းလောင်းထိုးတယ်ပွဲကောင်းလို့ခေါင်းလောင်းထိုးတာပါဘာလို့လဲဟမ်ပွဲကောင်းနေချိန်မှာခေါင်းလောင်းထိုးတာပါလို့လဲဟမ်ဟိုကျွန်တော်ပွဲကောင်းတခုခုပွဲကောင်းခေါင်းလောင်းထိုးလိုက်ဆိုပွဲပြည့်အောင်လုပ်တာမဟုတ်လားအဲကျွန်တော်တို့အထက်မှာအခုခေါင်းလောင်းထိုးတဲ့လူတွေရှိတယ်သတိထားမယ်เนาะကွဲကောင်းနေကျွန်တော်ကွဲကောင်းတဲ့အချိန်မှာခေါင်းလောင်းလာဝင်ထိုးတာခုနကတော့ကျွန်တော်ပြောသလိုပေါ့ကျွန်တော်လာပြီးစတာစပြီးတော့မှမဟုတ်ဘူးမင်းအတင်သူအတင်းသားတွေပါငါလာပြောမယ်ငါလာတင်ပါငါလာတင်ပါတင်ပြီးရင်မင်းတို့ကအဲ့နေရာပို့လိုက်အတင်သူအတင်းသားတွေကိုเนาะအရေးကောင်းဒိန်းတောင်းဖြစ်တယ်မမပြောရအောင်เนาะအဲ့တော့အဲ့ဒါလေးကိုကျွန်တော်နောက်တော့ကျွန်တော်5မိနစ်10မိနစ်လောက်ချိန်ပေးပါเนาะကျွန်တော်နည်းနည်းဆက်ပြောချင်တော့အာအစ်ဖက်နော်အစ်ဖက်ကိုချက်ကြည့်အောင်အစ်ဖက်အခန်းကြီး1အစ်ဖက်အခန်းကြီး1အခန်းငယ်အာ sorry အခန်းငယ်Oh sorry အဖက်အခန်းကြီး3နော်အဖက်အခန်းကြီး3ရဲ့အခန်းငယ်17ကိုဖတ်ကြအောင်နော်အဖက်အခန်းကြီး3ရဲ့အခန်းငယ်17အဘယ်အကြောင်းဒီဟူမူကငါတို့သခင်ယေရှုခရစ်ကိုအကြောင်းပြု၍ထောင်ရအကြံတော်ရှိသည်နှင့်အညီကောင်းကင်အရတ်တို့၌အထွတ်မြတ်အာဏာဇတ်တို့သည်ဘုရားသခင်၏ထူးဆန်းသောပညာတော်ကိုအသင်းတော်အားဖြင့်ယခုသိရရမည်အကြောင်းဒီဘုရားသခင်ရဲ့ထူးဆန်းတဲ့ပညာနဲ့နည်းတဲ့ပညာကိုတဲ့ဘာအဖြစ်သိရမလဲအသင်းတော်အဖြစ်သိရမယ်တဲ့ဒါလေးတစ်ချက်ပြောပြီးကျွန်တော်မဆုံးတော့မဆုံးသေးတာလေးကျွန်တော်ရပ်ဝင်ရကျွန်တော်ဝင်ရကျွန်တော်အသင်းသားတယောက်နဲ့စကားပြောတယ်နော်အသင်းသားတယောက်စကားပြောတယ်ကျွန်တော်ကဒီမှာနေတာဧည့်သည်နော်ဧည့်သည်အသင်းတော်ပါဟုတ်တယ်နော်ကျွန်တော်ကမိကြီးအသင်းတော်ရှိလားမိကြီးအသင်းတော်ရှိတယ်ဒီနေ့တော့ရှိတယ်ရှိကြနော်ဒီနေ့ဒီနေ့ကျွန်တော်ဒီမှာဆက်ကပ်နေရင်းနဲ့မိခင်အသင်းတော်စီမှာဆက်ရောက်တာမလားမလားမှန်ပါပါဘာဖြစ်လို့မှန်လားအဲ့လိုမျိုးလေးတော့မဖြေနဲ့လေ Okay ကျွန်တော်ဒီမှာဆက်ကပ်ဖို့ခင်မှာနော်အချိန်ဒီအကြောင်းအရာမျိုးကြောင့်ကျွန်တော်တို့လာပြီးစကပ်ပုံဝင်ကြတယ်ဒါပေမဲ့ကျွန်တော်ကဒီမှာနေနဲ့ကျွန်တော်မြန်မာပြည်မှာရှိတဲ့မိခင်အသင်းတော်တွေစီကျွန်တော်တို့စိတ်ရောက်တာကျွန်တော်စိတ်ရှိတာမလားမလားဘာဖြစ်လို့မှန်တာလဲဟုတ်ဟုတ်ဟုတ်စကားရပါပြီလေလက်ရှိကံပြီးတယ်နေရOkay. Okay. အဲ့တော့အရမ်းမှန်တယ်
ထားတကုတိထားအယံမှန်အခုပြောတဲ့ဟာဒီမှာပါဝင်နေရင်းနဲ့ okay ဒီမှာပါဝင်နေရင်းနဲ့ဒီမှာရှိတဲ့အသင်းသူအသင်းသားတွေအားလုံးကကိုမိခင်အသင်းတော်ကိုအမြင်ကပ်နေပြီဆိုရင်ဒီအသင်းတော်လာမတက်တော့နဲ့okay ဒီမှာလာတက်နေနေကျွန်တော်ဟောတဲ့တရားကျွန်တော်ပြောတဲ့တရားတွေကြောင့်ကိုမိခင်အသင်းတော်အထင်သေးတယ်ကိုမိခင်အသင်းတော်ဘာမှမထင်တော့ဘူးဆိုရင်ဒီအသင်းတော်ကိုလာမတက်တော့နဲ့ကျွန်တော်လည်းကန်ထုတ်လိုက်မနေ့ကျွန်တော်ကမိခင်အသင်းတော်ကိုအမြဲတမ်းတတိယနေရအဲ့တော့ရှင်ဘုန်းတို့ပြောတာရှင်းရှင်းလေးပဲဘုရားသခင်ရဲ့ထူးဆန်းတဲ့ပညာတော်ကိုတဲ့ဘာအပြင်သိရမှာလဲအသင်းတော်အပြင်သိရမှာအဲ့တော့အသင်းတော်ကအရေးကြီးလားအသင်းတော်အရေးကြီးတယ်အဲ့တော့ဒါပေမဲ့လူတချို့တချို့ကရှိတဲ့အသင်းတော်ကနေထွက်တယ်တတလေးအဖွဲ့တတအသင်းထောင်ပြီးတော့မှပြဲတဲ့ပြန်လာတယ်ကျွန်တော်တို့အထဲတဲကိုပြန်လာတယ်သူတို့မှအသင်းတော်တော့မရှိဘူးဒါပေမဲ့ဒီမှာရှင်ဘုလူပြောတဲ့ဟာကဘုရားသခင်ရဲ့ထူဆန်းတဲ့ပညာကိုအသင်းတော်အဖြစ်သိရမလို့ပြောတဲ့ကောင်မဒီလူတွေကအသင်းတော်မရှိတော့ဘာလုပ်နေတာလဲလို့ကျွန်တော်မေးကြရှိတယ်ဘာဖြစ်လို့ထွက်သွားတာလဲ။ဘာဖြစ်လို့ထွက်သွားပြီးမှရှိတဲ့လူတွေကိုဘာဖြစ်လို့ပြန်လာဆွဲချင်းရတာလဲ။ဘာဖြစ်လို့ခေါင်းလောင်းလာထိုးချင်းတာကျွန်တော်မေးအသင်းသူအသင်းသားတွေကိုစဉ်းစားဖို့ပြောအာနားစဉ်းစားဖို့ဖြစ်တယ်။အဲ့တော့ဒီနေ့အာဒါလေးကိုကျွန်တော်အာအဆုံးမတက်ခင်မှာနောက်ဆုံးကြည့်အောင်နော်နောက်ဆုံးကြည့်အောင်အခန်းငယ် A ဖက်3ရဲ့အခန်းငယ်27ကိုဖတ်ကြည့်အောင် A ဖက်3ရဲ့အခန်းငယ် A ဖက်3ရဲ့အခန်းငယ်20 27ကိုဖတ်ကြည့်ငါတို့နိုင်ယေရှုခရစ်အဖေဘလူဘလူဘာဘယ်မှာဘမဘုံကြီးမှာလဲအသင်းတော်မှာကျွန်တော်တယောက်ချင်းစီတိုင်းမဟုတ်ဘူးအဲ့တော့ဒီမှာနေနေမှာတစ်ချိန်ချင်းကျွန်တော်အသင်းတော်မှာကျွန်တော်ဒီလိုပြန်ပါဝင်မယ်ကျွန်တော်အသင်းတော်ကျွန်တော်ဒီလိုကောင်းပြန်လုပ်မယ်ဆိုတဲ့လူတွေအရင်ကြမ်းပါတယ်အရင်ကြမ်းပါတယ်ဒီမှာနေနေမှာကိုယ့်အသင်းတော်အဆက်အသွယ်ဖြတ်ချင်တယ်ကိုယ့်အသင်းတော်ကိုဘာမှခရုမဆိုင်တော့ဘူးဆိုရင်မားနေပြီကျွန်တော်လည်းမားနေပြီအဲ့တော့ဒီနေ့ရှင်ဘောလူကဒါကိုပြောတာမိယိုဖလာခရိယန်နဲ့လူပြင်းခရိယန်ကိုကပြပြနားလဲပါနောက်တစ်ခုကကျွန်တော်ဒီမှာရှိနေတာကဧည့်သည်ပဲကျွန်တော်မိခင်အသင်းတော်သည်မိခင်ကျွန်တော်ဘယ်တော့မှမမေ့ရဘူးချစ်ရမယ်ပန့်ဖို့ရမယ်ချိန်ကြိုင်ငါဘလို့ပြန်ပါဦးလဲဆိုအမြဲစဉ်းစားရမယ်အဲ့ဒီလူရဲ့လက္ခဏာကကျမ်းပါတယ်အဲ့တော့ဒီ Bible study ကသုံးတော့မဆုံးဘူးဒါပေမဲ့လည်းဒါလေးနဲ့ပဲကျွန်တော်ဖြတ်ချင်ပါတယ်လို့အာ Chinese New Year ကြိုင်ကျွန်တော်ဆက်ပြီးဆက်ကြရအောင်လို့เนาะအားလုံးကျေးဇူးတင်ပါတယ်เนาะ